sing ka sero di 26 ne 25 ne nakku ko sero paung mi do di ma shin pya bi me 25 ka lo review exercise page number 76 ma shi de ha bi na tu me da le megon le ya tu a heat transfer ne internet energy ga belo kwa le bo apu ku pyaung chin ne atwin swan in ga ba kwa cha le lo tu a pyo da apu ku pyaung chin so da shin shin le ba sero wa ta niya le ma ja yi ni niya mho bu sero wa le myan ko tu a transit si de lo be ဒီကနေပြီးတော့ဆီတော့ final ကိုမရောက်ခင်အထိပေါ့ဟုတ်ပြီနော် final ကိုရောက်သွားရင်လည်းဆီတော့အဲ့ဒီနေရာမှာတခြားဆီတော့ form တစ်ခုပြောင်းသွားတာပေါ့အဓိကကဆီတော့ final ကိုမရောက်ခင်ဒီလေးစိတ်တစ်ခုပြီးတစ်ခုဆီတော့ဂျားထဲမှာခဏတစ်ဖြုတ်ပဲဆီတော့နေတာပစ္စည်းတစ်ခုဆီတော့အပူဆွမ်းရင်ပေးလိုက်တယ်အဲ့ဒီကနေပြီးတော့သူကနောက်ထပ်တုထပ်ပူအေးတဲ့စီကိုသူက transfer မလုပ်ခင်မှာအဲ့ဒီနေရာမှာခဏလေးပဲနေတယ်နောက်တစ်ခေါက်ပြန်လာပြီးတော့ကြီးတဲ့ခါမှာအဲ့ဒီနေရာမှာအပူအနေနဲ့ဆီတော့မရှိတော့ဘူး work done အနေနဲ့လည်းမရှိတော့သူက transition transit ပဲဟုတ်ပြီနော်ဒါကြောင့်ဆီတော့ဖြည့်ပြရမယ်ပုံစံက theory မှာလည်းပါတယ် heat transfer ဆိုတာကဆီတော့လမ်းခုလမ်းမှာဆီတော့ transit လုပ်လိုက်တယ်ဆီတော့စွမ်းရင်တစ်မျိုးပဲသူကအဲ့ဒီ object မှာတကယ်ရှိနေတာမဟုတ်ဘူး store လည်းမလုပ်တာဟုတ်ပြီနော် is not store as such in the system စနစ်တစ်ခုထဲမှာသူ့ကိုမတူလောင်ထားဘူးဟုတ်ပြီနော်ဒါကတော့သူက heat transfer ပေါ့ဒါဆို internal energy ကတော့ပါလဲဆိုတော့ the sum of all the energies of all the constituent particles the sum of the rest ပေါင်းလိုက်energies of all the constituent particles ဒီပစ္စည်းမှာပါဝင်တဲ့အမှုံအားလုံးရဲ့စွမ်းအင်စုစုပေါင်း potential တွေကို kinetic တွေကိုအဲ့ဒီစွမ်းအင်စုစုပေါင်းကြီးကိုဆိုရတော့ internal energy လို့ခေါ်တယ်အဲ့တော့ပစ္စည်းတစ်ခုမှာပါဝင်တဲ့အမှုံအားလုံးရဲ့စွမ်းအင်စုစုပေါင်းက internal energy လို့ခေါ်တယ်အဲ့ဒီကောင်ကအဲ့ဒီစနစ်ထဲမှာဆိုတော့ can be store ဆိုတာကတူလောင်ထားလို့ရတယ်ဒီတော့သူ့ရဲ့အဓိကနှစ်ခု differ ခြားနာခြင်းက heat transfer ဆိုတာကဆိုတော့ energy in transit ဖြစ်တယ်စနစ်ထဲမှာမတူလောင်ဘူးinternal energy ကတော့ဆီတော့ပါဝင်တဲ့အမှုံအားလုံးရဲ့စွမ်းအင်စုစုပေါင်းဖြစ်ပြီးတော့စနစ်ထဲမှာတူလောင်ထားနိုင်လို့ဆီတော့ဖြည့်ပေးရမယ်။ WY lesson 26 review exercise page number 76မှာပဲရှိတယ်။ one heat transfer into a system စနစ်တစ်ခုတည်းကိုဆီတော့အပူကူးပြောင်းတဲ့အခါမှာအဲ့ဒီအပူကိုဆီတော့ဒီအဲ့စွမ်းအင်ကိုဆီတော့ပါလဲဆီတော့အပူအနေနဲ့သူကတူလောင်လာလို့မေးတယ်။ဟုတ်ပြီနော်စွမ်းအင်ကိုအပူဖြစ်နေတူလောင်ထားသလားနောက်မှမဟုတ်ရင်မတူလောင်ဘူးဆိုလည်းမတူလောင်ဘူး yes ဆိုလည်း yes သူ့ကိုအနှစ်ချုပ်လေးဆိုတော့ဖြည့်ပေးရမယ်ဒီဖြည့်ရဆိုတော့အပေါ်မှာပါပြီးသားဟုတ်ပြီနော်အဲ့တော့မတူလောင်မှုဖြစ်တဲ့အတွက် no because အပူဆိုတာက is not something contained in an object ဝတ္ထုတစ်ခုမှပါဝင်တဲ့သူကအရာမဟုတ်ဘူးဒါဆိုဘာလဲဆိုတော့ it is something transferred between object ဝတ္ထုတွေကြားထဲမှာကူးပြောင်းနေတဲ့အရာပဲအဲ့တော့အပူဆိုတာကဝိထုထဲမှာပါတဲ့အရာမဟုတ်ဘူးဝိထုတွေတစ်ခုနဲ့တစ်ခုကြားထဲမှာဆီတော့ကူးပြောင်းနေတယ်တెంပရေချာမြင့်ရကနေနေရဝိထုတွေကြားထဲမှာကူးပြောင်းနေတယ်ပစ္စည်းတစ်ခုပဲအပိုင်ရှိတဲ့ပစ္စည်းမဟုတ်ဘူးဟုတ်ပြီနော်အပူဆိုတာက object တစ်ခုမှာအပိုင်ရှိပြီးတော့ပါဝင်နေတဲ့ပစ္စည်းမဟုတ်ဘူးအဲ့ဒီ object တွေကြားထဲမှာ transfer ဖြစ်နေတဲ့အရာပဲဖြစ်တယ်ဒါကြောင့် system တွေကိုအပူ transfer လုပ်ပေးလိုက်တဲ့အခါမှာသူ့ကိုဆီတော့အတွင်းစွမ်းရင်အဖြစ်တာဆီတော့တူလောင်တယ်အပူဖြစ်နေဆီတော့မတူလောင် system နဲ့ကိုဆီတော့အပူ transfer လုပ်လိုက်တယ်ဒါဆိုရင်အဲ့ဒီကောင်ကိုဆီတော့ heat အနေနဲ့သူကတူလောင်လို့မရဘူးဒါဆိုရင်ဆီတော့သူ့ကို internal energy အနေနဲ့ပဲဆီတော့တူလောင်တာပေါ့ဟုတ်ပြီနော်အပူပေးလိုက်တယ်ဒါဆိုရင်ဆီတော့အပူကြောင့်အထက်မှာရှိတဲ့ particle တွေက kinetic energy တိုးလာတယ်အဲ့ဒီ kinetic energy နဲ့ potential energy ပေါင်းထားတဲ့ internal energy အနေနဲ့ပဲဆီတော့တူလောင်တယ်သူ့ကိုအပူအနေနဲ့မတူလောင်ဒါကြောင့်ဆီတော့အပူဆိုတဲ့သဘောကဝိတုတခုမှာဆီတော့ရှိနေတဲ့ဟာမဟုတ်ဘူးသူကကူးပြောင်းနေတဲ့အရာပဲဖြစ်တယ်ဒါဆိုရင်ဆီတော့က energy ကိုဘာဖြစ်နေတူလောင်လဲဆိုတော့အဲ့ဒီ energy ကိုအပူဖြစ်မဟုတ်ဘဲနဲ့ internal energy အတွင်းစွမ်းအင်ပုံစံအနေနဲ့ပဲဆီတော့ကတူလောင်တာဖြစ်တယ်အဲ့တော့ဒါက lesson 25နဲ့ lesson 26ကိုတစ်ပိုင်းနဲ့မှာပေါင်းပြီးတော့ဖြည့်ပေးတာဖြစ်တယ်နောက်တဲ့ video တွေမှာ lesson 27ဆက်ပြီးတော့လေ့လာမယ်အားလုံးကျေးဇူးတင်ပါတယ်